skyline ဒေသကြီးဘူးတရင်မြို့နယ်ကစီပါရွာမှာပြီးခဲ့တဲ့ရက်ပိုင်းကထိတ်လန့်ဝဲကောင်းလောက်အောင်ဆိုးရွားတဲ့လူသတ်မှုတွေဖြစ်ပွားခဲ့ပါတယ်။ဒီဖြစ်စဉ်ကိုဗမာမျိုးသားတော်လှန်ရေးတပ်တော် BNR ကကျူးလွန်ခဲ့တယ်လို့ရေးသားဖော်ပြနေကြပါတယ်။ဗားညွန့်ဆိုတဲ့ Daily Channel ကနေအောက်တိုဘာ22ရက်နေ့မှာဘူးတရင်စီပါရွာရွာသား6ရွာကိုခုတ်တက်တဲ့တရခန်က BNR နဂါးအဖွဲ့သူတို့ရွာထဲလာတဲ့အကြောင်းကိုစစ်တပ်ကိုသတင်းပေးရကောင်းမလားဆိုပြီးရမေရှာတပ်ဖြတ်သွားခြင်းပဲဖြစ်တယ်လို့ရေးသားထားပါတယ်။ဓာတ်ပုံတွေကိုတော့မဖော်ပြထားပါဘူး။ဒီအကြောင်းကိုကြည့်ရှိသူ 38,000 ကျော်ရှိနေပြီဖြစ်တယ်လို့ Telegram Channel နဲ့ Group 6ခုမှာပြန့်နှံ့နေတာပါ။အလားတူဖြန့်ဝေမှုကိုဒဇင်ဦး Channel ကလည်းပုံလေးနဲ့အတူဖြန့်ဝေထားပြီးဒီအကြောင်းကိုတော့ Telegram Channel နဲ့ Group 73ခုမှာပြန့်နေပါတယ်။ Mizima ကဒီအကြောင်းအရနဲ့ပတ်သက်ပြီးအချက်လက်စစ်ဆေးခဲ့ပါတယ်။ပထမဆုံးအနေနဲ့တွေ့ရှိချက်ကတော့စီပါရွာကိစ္စဖြန့်ဝေနေကြတဲ့စစ်ကောင်စီ Lobby Channel တွေကကျူးလွန်တဲ့အဖွဲ့ကိုဖော်ပြရမှာ BNR တွေငကားတစ်ဖွဲ့လိုလို PDF လိုလိုမတူညီတဲ့ဖြန့်ဝေမှုတွေဖြစ်နေကြကိုတွေ့ရပါတယ်။ဘုံငကားဥဆောင်တဲ့ BNR တွေတက်ဟာဘူးတလင်ကပြည်သူတွေကစစ်ကောင်စီတက်ကိုတည်င်းပေးလို့တပ်ဖြတ်ခဲ့တဲ့ဆိုတဲ့သတင်းနဲ့ပတ်သက်လို့မြစီမက BNR တက်ကပြန်ကြားရေးအဖွဲ့ကို Telegram ကနေဆက်သွယ်မေးမြန်းခဲ့ပါတယ်။ဒီရင်းကိုရှဲကြသူတွေဟုံနှုံနှုံထင်ကြသူတွေလည်းရှိပါတယ်။ပြည်သူတွေရဲ့တော်လိုင်းအသေးနိုင်ငံရေးအသည့်မှာလည်းရေချင်တစ်ခုပဲရှိတာမို့ဒီလိုသတင်းတွေကိုယုံတဲ့သူရှိကောင်းရှိနိုင်ပေမဲ့ယုံတဲ့သူကိုကြည့်မယ်ဆိုရင်လည်းစစ်ကောင်စီလော်ဘီ BNR တွေကိုမုံတီးတဲ့ပြည်သူတွေကပဲများပါတယ်လို့ BNR တွေကပြောပါတယ်။ဒါအချိန်ကြီးဝါဒဖြစ်နေတာဖြစ်တယ်လို့လည်းပြောပါတယ်။BNR ရဲ့အနေနဲ့ဘူးတလင်မှာစစ်ကောင်စီတပ်နဲ့နောက်ဆုံးစစ်ဆင်ရေးလုပ်ခဲ့တာဟာပြီးခဲ့တဲ့ဧပြီလကဖြစ်ပြီးဒီရက်ပိုင်းမှာစစ်ဆင်ရေးမလုပ်ဘူးလို့သိရပါတယ်။ဘူးတလင်စီပါရွာကိစ္စနဲ့ပတ်သက်လို့ BBC မြန်မာပိုင်းရဲ့သတင်းဖော်ပြမှုမှာဒေသခံတွေနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်တွေကိုမေးမြန်းပြီးသတင်းတင်ဆက်ထားတာကိုတွေ့ရပါတယ်။စစ်ကောင်စီတပ်ဟာဘူးတလင်မြို့မြောက်ပိုင်းကစီပါရွာကိုပြီးခဲ့တဲ့သတင်းကြော်လာပြီးနေအောက်တိုဘာ18ရက်မနက်ပိုင်းမှာစစ်ကြောင်းထိုးဝင်ရောက်ခဲ့ပါတယ်။တရက်ကြာအောက်တိုဘာ18ရက်ညနေပိုင်းမှာတော့ရုပ်ပြက်စင်ပြက်တိတ်ဆုံးနေတဲ့ရုပ်လောင်း6လောင်းကိုရွာထဲမှာတွေ့ခဲ့ရတယ်လို့မြေပြင်မှာရှိတဲ့ဒေသခံတချို့ကအတည်ပြုပါတယ်လို့သတင်းဖော်ပြထားပါတယ်။ချားလွတ်လပ်ပြီးအမေကိုကင်းတဲ့သတင်းဌာနတွေဖြစ်တဲ့ RFA နဲ့မြန်မာနောက်သတင်းဌာနတွေကလည်းဘူးတလင်စီပါရွာမှာအရက်သားတွေရရဲဆက်ဆက်တက်ခံရတဲ့ဖြစ်စဉ်ကိုဒေသခံတွေကမေးမြန်းပြီးသတင်းတင်ဆက်ထားပါတယ်။စစ်ကောင်စီတပ်စစ်ကြောင်းရွာထဲကိုဝင်ရောက်လာပြီးပြန်ထွက်သွားချိန်မှာအခုလိုရုပ်လောင်းတွေကိုတွေ့ရတာလို့တညတညွတ်သေးဆိုထားကြပါတယ်။နောက်တစ်ခုကတော့ CDM ဘိုးကြီးထမြက်ပါဝင်လှုပ်ဆောင်နေတဲ့ Breaking Brainwash BPN YouTube Channel မှာဖော်ပြခဲ့တဲ့သကဝိုင်းမှာစီပါရွာကအသက်ခံရတဲ့သူတွေဟာပြီးခိုင်ပြူပါတီဝင်တွေဖြစ်တယ်လို့ဘိုးကြီးထမြက်ကပြောခဲ့တဲ့အရာပေါ်မူတည်ပြီးပြီးခိုင်ပြူပါတီဝင်တွေကိုတတ်တာ PDF တွေပဲရှိတယ်လို့မိုင်းဝေ Channel ကအောက်တိုဘာ23ရက်မှာဖြန့်ဝေထားပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးရှာဖွေခဲ့ရမှာမူရင်း YouTube Channel နဲ့ Facebook ရဲ့ဖော်ပြမှုမှာအောက်တိုဘာ22ရက်နေ့ကဖော်ပြတဲ့ရုပ်သက်ဖိုင်နဲ့အချိန်နဲ့အခင်းချင်းတွေတူညီနေတာကိုတွေ့ရပါတယ်။တစ်ဆုံးသူတွေကပြီးခိုင်ပြူပါတီဝင်တွေလို့ဖော်ပြထားတာမရှိပါဘူး။နောက်တစ်ခုအနေနဲ့ TikTok account ခုမှာဖော်ပြထားတဲ့ video မှာဒီအကြောင်းကိုမိတ်ဆက်နေနဲ့ဖော်ပြထားတာကိုတွေ့ရပါတယ်။ဒီလိုမတူညီတဲ့အကြောင်းနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းသိရအောင်မြစီမကဘူကြီးထက်မြက်ကိုမေးမြန်းခဲ့ပါတယ်။ဖြစ်စဉ်နှစ်ခုအကြောင်းကိုရှင်းပြခဲ့ပြီးတိတ်ဆုံးသူအယူတဲ့6ဦးချင်းတူညီနေပြီးဖြစ်စဉ်တစ်ခုကိုခွဲမပြောခဲ့ပဲနားထောင်သူတွေနားလည်မှုလွဲမှာစိုးရိမ်တာကြောင့်ပြန်ပြီးပြင်ဆင်ခဲ့ရလို့ဆိုပါတယ်။ပထမဖြစ်စဉ်မှာဖြစ်ခဲ့တဲ့6ယောက်ကစံခိုင်ရေးအဖွဲ့တွေသူတို့စီမံမှတ်တမ်းတွေဓာတ်ပုံတွေအိမ်မှာချိန်ထားတာတွေရှိတယ်။နောက်ထပ်ဖြစ်သွားတဲ့6ရွက်ကဟိုတနေ့ကတက်လာတဲ့စီပါရွာဖြစ်စဉ်ကရဲရဲဆက်ဆက်လုပ်တဲ့ဟာတွေပါလို့ပြောပါတယ်။ပထမဖြစ်စဉ်ဟာဘူးတလင်မျိုးပေါ်ကစစ်ကောင်စီတပ်ကိုထောက်ခံတဲ့ကုန်းဆောင်ဆိုင်နေမိသားစု6ကိုတက်ခံရတဲ့ဖြစ်စဉ်မှာဒါကကျူးလွန်သူကစစ်ကောင်စီတပ်ပဲဖြစ်ပြီးအလားတူပဲလော်ဘီတွေက PDF ကကျူးလွန်နေလို့သတင်းတူနဲ့ဝါဒဖြန့်ခဲ့ပါသေးတယ်။ယခုဖြစ်စဉ်ကတော့ဘူးတလင်မျိုးနဲ့စီပါရွာမှာဖြစ်ခဲ့တဲ့ဖြစ်စဉ်ဖြစ်ပါတယ်။တိတ်ဆုံးသူတွေက PDF ပါတီကဖြစ်တယ်ဆိုတာနဲ့ကျူးလွန်သူတွေဟာ PDF တွေဖြစ်တယ်လို့အချက်လက်မပြည့်စုံပဲကောက်ချက်ချထားတဲ့သတင်းတူပဲဖြစ်ပါတယ်။ဒါကြောင့်စစ်ကောင်စီတပ်ကစီပါရွာမှာကျူးလွန်ခဲ့တဲ့စစ်ရာဇဝတ်မှုတွေကိုတခြားလက်နက်ကိုင်တွေကကျူးလွန်ခဲ့တဲ့ဖြစ်စဉ်တွေအဖြစ်လော်ဘီတွေဒီလိုသတင်းတူတွေနဲ့ပုံဖော်ပြီးဝါဒဖြန့်နေကြတာပဲဖြစ်ပါတယ်။မီဇီမာကိုကြည့်ရှုအားပေးနေတဲ့သူတွေအနေနဲ့လည်းစစ်ဆေးစီခြင်းတဲ့သတင်းတွေရှိခဲ့မီဇီမာကိုပေးပို့လို့ရပါတယ်။ပေးပို့မယ်ဆိုရင်တော့ dot.ly/agfpz ဆိုတဲ့ link ကိုရိုက်ထည့်ပြီးစစ်ဆေးစီခြင်းတဲ့သတင်းအကြောင်းအရာကို link နဲ့တကွာပေးပို့ပေးဖို့မေတ္တာရက်ခံရပါတယ်။ဘလော့ဂ်ဗီဒီယိုတွေဆက်လက်ရည်ရွယ်ဖို့ပရိသတ်တွေထောက်ပံ့ပေးဖို့အကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမ TV YouTube Channel မှာမြန်မာဝင်ပြည်ချင်းကိုဦးနှိုက်ကြောင်းလေးအသိပေးထိတ်ခေါ်လိုက်ပါစေ။